ဲ့ဗီဒီယိုလည်းတောင်းလို့ဘုံမပေးလိုက်ပါနဲ့ကျွန်တော်အာမခန္ဓာကတော့ညာလို့အဝဘာမြာကျွန်တော်နိုင်ငံမှာဒီရပါးရေးပြီးပါတယ်အဆောင်နဲ့ပတ်သက်ခုနဲ့ဒီဝရဒေးနေမှာနိုင်ငံရေးအကြောင်းလည်းရှိခဲ့ပါတယ်အဝကျွန်တော်ဒီခါနေတော့ဖြစ်ပါတယ်အဝဒီခါတော့ကျွန်တော်တို့အဲ့ဒီအချိန်တုန်းကတချို့တော့ဒီရရတချို့တော့ဘာလို့နိုင်ငံရေးနေတဲ့တောင်းလို့အနေနဲ့ဘာလို့ဒီဒီဝရဒေးရင်းကြီးနိုင်ငံရေးအဲ့ဒါကြောင့်နိုင်ငံရေးအတွက်ကြောင့်တပ်မတော်ကနေကြိုးတင်စီစဉ်ခဲ့တာတပ်မတော်ကနေအားကြီးပလန်ချပြီးလုပ်ခဲ့တယ်လို့ပြောတယ်။ဆိုတော့တပ်မတော်ကနေဒီနိုင်ငံရေးအကြောင်းလေးကြိုးတင်ပြောရတာရှိပါဦး။ဒီကြောင့်တော့ရေးတဲ့ဆောင်ရေးဘုရားကြီးဒီခါဖို့ပဲရေးဖို့ဒါအေးထားပေါ်ပြနေတာဒီပြုလို့ရှိပါတယ်။2020ခုနှစ်နိုင်ငံရေးအလဲအပြောင်းကိုတက်မတော်ကကြိုတင်ပြင်ဆင်ခဲ့ခြင်းမရှိကြောင်းဗိုလ်ချုပ်စော်မင်းထွန်းကပြောလိုက်တဲ့သတင်းစစ်ကောင်စီကရဲချုပ်အပြောင်းလဲထပ်လုပ်လိုက်တဲ့သတင်းနေပြည်တော်ကိုလာဖို့လုံးဝမမေ့လိုက်ပါနဲ့လို့ဗိုလ်ချုပ်စော်မင်းထွန်းပြောလိုက်တဲ့သတင်းအွန်လိုင်းဈေးဆိုင်များမှတ်ပုံတင်ရနဲ့နိုင်ငံရေးအကြောင်းမပြောကြရန်စစ်ကောင်စီကန့်တက်လိုက်တဲ့သတင်းတွေနဲ့ပါတင်ဆက်ပေးချင်ပါတယ်စစ်ကောင်စီကရဲချုပ်အပြောင်းလဲထပ်လုပ်လိုက်ပြီးဖီကန်ဒေတာတိုင်းမူရဲချုပ်ဖြစ်လာတဲ့သတင်းနဲ့တင်ဆက်ပေးချင်ပါတယ်စစ်ကောင်စီကရဲချုပ်နေရာကိုအပြောင်းလဲထပ်လုပ်လိုက်တာကြောင့်ဒုတိယဗိုလ်ချုပ်ကြီးနီလင်းအောင်ရဲချုပ်အစ်စ်ဖြစ်လာပြီးပြည်ထရေးတူဝင်ကြီးရာဒူးကိုပါပူးတွဲကင်တွေရမှာဖြစ်ပါတယ်လက်ရှိရဲချုပ်ဗိုလ်ချုပ်စင်မင်းထက်ကိုစစ်ဘက်ကအနာပေးပြီးအာကစားနဲ့လူငယ်တူဝင်ကြီးအဖြစ်ပြောင်းရွှေ့လိုက်တဲ့အကြောင်းစစ်ကောင်စီကဒီကနေ့ညမှာကြေညာပါတယ်အာနာသိမ့်ပြီးတဲ့နောက်စစ်တပ်ကရဲချုပ်ပြောင်းတာ၃ချိန်မြောက်ဖြစ်လာပါတယ်2020ခုနှစ်စစ်တပ်ကအာဏာသိမ်းပြီးချင်းမှာပဲ NLD အစိုးရလက်ထက်ကရဲချုပ်ကိုချက်ချင်းအပြောင်းလဲလုပ်ပြီးဒုတိယဗိုလ်ချုပ်ကြီးတန်းလိုင်ကိုရဲချုပ်ခန့်အပ်ခဲ့ပါတယ်။ဒါပေမဲ့ဒုတိယဗိုလ်ချုပ်ကြီးတန်းလိုင်ကိုမနစ်ကမေလမှာအနာပေးခဲ့ပြီးဗိုလ်ချုပ်စင်မင်းထက်နဲ့အစားထိုးခဲ့ပြန်ပါတယ်။တနှစ်ကျော်ကြာမှာပဲနောက်ထပ်ရဲချုပ်အပြောင်းလဲထပ်ဖြစ်လာပြီးစစ်ကောင်းဆောင်ရဲ့ယုံကြည်စိတ်ချရသူတဦးဖြစ်တဲ့ထရီကန်ဒေတာတိုင်းမူဗိုလ်ချုပ်နီလင်းအောင်ကဒုတိယဗိုလ်ချုပ်ကြီးအဆင့်နဲ့ရဲချုပ်ဖြစ်လာတာပါ။ရပါရဲ့ဒီမှာအဆောင်နဲ့ပတ်သက်ခုနဲ့ဒီဝရဒေးနေမှာနိုင်ငံရေးအကြောင်းလည်းရှိခဲ့ပါတယ်။အဝတ်တော်ဒီခါနေတော့ဖြစ်ပါတယ်။အဝတ်ဒီခါတော့ကျွန်တော်တို့အဲ့ဒီအချိန်တုန်းကတချို့သောဒီရာတွေတချို့သောဘာလို့နိုင်ငံရေးနေတဲ့တောက်မတော်အနေနဲ့ဘာလို့ဒီဒီဝရဒေးရင်းကြီးနိုင်ငံရေးတဲ့ကြောင့်နိုင်ငံရေးတဲ့ကြောင့်တောက်မတော်ကနေကြိုးတင်စီစဉ်ခဲ့တာတပ်မတော်ကနေအားကြီးပလန်ချပြီးလုပ်ခဲ့တယ်ဆိုတော့ဆိုတော့တပ်မတော်ကနေဒီနိုင်ငံရေးအကြောင်းလေးကိုဒီပြန်ပြန်လာကြည့်ပါဦးဒီကြောင့်တော့ရေးတဲ့ဆောင်ရေးဘုရားကြီးခါဖို့ပဲရေးကိုဒါအေးထားပေါ်ပြနေတာဒီပြုလို့ရှိပါတယ်2020ခုနှစ်နိုင်ငံရေးအလဲအပြောင်းကိုတပ်မတော်ကကြိုတင်ပြင်ဆင်ခဲ့ခြင်းမရှိကြောင်းဗိုလ်ချုပ်စော်မင်းထွန်းကပြောလိုက်ပါတယ်2020ခုနှစ်ဖေဖော်ဝါရီ1ရက်ကဖြစ်ပွားခဲ့သောနိုင်ငံရေးအလဲအပြောင်းနှင့်ပတ်သက်၍တက်မတော်ကကြိုတင်ပြင်ဆင်လှုပ်ဆောင်ခဲ့ခြင်းမဟုတ်ကြောင်းနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စော်မင်းထွန်းကယမန်နေ့ဇူလိုင်လ21ရက်တွင်ပြောကြားခဲ့တာဖြစ်ပါတယ်။ယနေ့နေပြည်တော်၌ပြုလုပ်သည့်မာရဝီဇေယဗုဒ္ဓရုပ်ပွားတော်တည်ထားသည့်အခြေအနေနှင့်ပတ်သက်သည့်သတင်းစာရှင်းလင်းပွဲတွင်ဗိုလ်ချုပ်စော်မင်းထွန်းကအထက်ပါအတိုင်းထည့်သွင်းပြောကြားခဲ့ခြင်းဖြစ်ပါတယ်။ဒါအပြင်ဗိုလ်ချုပ်စော်မင်းထွန်းကနေပြည်တော်ကိုလာဖို့လုံးဝမမေ့လိုက်ပါနဲ့ကျွန်တော်အာမခံနိုင်တာကတော့မာရဝိဇာကဗုဒ္ဓရုပ်ပွားတော်မြတ်ကြီးကိုဖူးမြော်လိုက်ရင်အံဝသွားစေရမယ်လို့လည်းဗိုလ်ချုပ်စော်မင်းထွန်းပြောကပြောလိုက်ပါသေးတယ်။ကျွန်တော်ပြောချင်တာတော့ကျွန်တော်ခဏခဏပြောနေတော့ဝက်ကန်းမြန်မာဘောမြန်မာနိုင်ငံတော်တာခဲ့ပါတယ်။တခြားမြန်မာနိုင်ငံရဲ့ထင်ရှားတဲ့နေရာတွေလည်းပြီးတော့ပါဒီပါပါနောက်ဆုံးပြောချင်တာတော့ဒီလိုလဲသာဖို့တော့တော့မပြီးလိုက်ဒီလိုလဲသာဖို့တော့တော့မပြီးလိုက်ပါနဲ့ကျွန်တော်အာမခန္ဓာကတော့ညာလို့နေပြည်တော်တက္ကိနသီရိမျိုးနယ်၌တည်ထားပူဇော်ထားသည့်မာရဝိဇေယဗုဒ္ဓရုပ်ပွားတော်မြတ်ကြီးဗုဒ္ဓဥယျာဉ်အတွင်ယနေ့မိုးလွယ်ပိုင်းကပြုလုပ်သည့်သတင်းစာရှင်းလင်းပွဲ၌ပြန်ကြားရေးဝန်ကြီးဌာနဒုတိယဝန်ကြီးဗိုလ်ချုပ်စော်မင်းထွန်းကအထက်ပါအတိုင်းပြောကြားခဲ့ခြင်းဖြစ်ပါတယ်။နေပြည်တော်၌အာဏာသိမ်းကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်တည်နေသည့်ကဘာပေါ်တွင်ညံတော်အမြင့်ဆုံးဟုကြွေးကြော်ထားသည့်ထိုကြောင့်စင်တူဖျားတိဆောက်ပြီးစီးမှုနှင့်ပတ်သက်၍ပြည်တွင်းရှိသတင်းမီယာများကိုဖိတ်ခေါ်ပါစစ်ကောင်စီကယမန်နေ့ကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တာလည်းဖြစ်ပါတယ်
လာမည့်အောက်တိုဘာလတရက်နေ့တွင်ထိုဖျား၏အနေကစားတင်ပွဲကိုနိုင်ငံတော်အဆင့်အခမ်းအနားဖြင့်ပြုလုပ်သွားရန်စစ်ကောင်စီကယမန်နေ့တွင်ညှိနှိုင်းစည်းဝေးပြုလုပ်ခဲ့ပါသည်။ရင်းမတိုင်မီဖျားတိဆောက်ပြီးစီမှုနှင့်ပတ်သက်၍တမရဟောင်းဦးသိန်းစိန်အပါအဝင်စစ်ဗိုလ်ချုပ်ဟောင်းကြီးများကိုဖိတ်ခေါ်ပြခဲ့ပူပါသည်။ဇွန်လကုန်ပိုင်းကလည်းကယာနှင့်ချီသောထိပ်သီးစည်းပွားရေးလုပ်ငန်းရှင်များကိုနေပြည်တော်ဆင့်ခေါ်ကထိုဖျားအားပြသခဲ့ပြီးလုပ်ငန်းရှင်ကြီးများစုပေါင်း76ဘီလီယံကျော်လူဒန်းခဲ့ပါသည်။နိုင်ငံအနှံ့တပ်ဖြတ်မှုများအဆက်မပြတ်ကျူးလွန်နေသည့်အာဏာသိမ်းကောင်းဆောင်ကဥဆောင်ဖျားဒါရကာဖွဲ့ခံယူကာတည်ထားသည့်ထိုဖျားပတ်ဝန်းကျင်ရှိနေထိုင်သူမိသားစုဝင်100ခန့်ကိုအာဏာသိမ်းစစ်တပ်ကဖိအားပေးပြောင်းရွှေ့ခိုင်းလျက်ရှိတယ်လို့လည်းသိရပါတယ်။အလိန်ညာမူတာဝါဒများအမဲပြောဆိုနေသည်ဟုဝေဖန်ခံရသည့်စစ်ကောင်စီပြောခွင့်ရပုဂ္ဂိုလ်ဇော်မင်းထွန်းသည်နေပြည်တော်တွင်ဖျားတီကနန်စီတီအဝန်တန်းများမလာမနေရဖိအားပေးထားပြီးဖျားထီတင်ပွဲမလာလျင်ဝန်တန်းစီမင်းဖြစ်အရေးယူမည်ဟုချိန်ချောက်ခဲ့ပူပါတယ်။အလိန်ညာမူတာဝါဒများအမဲပြောလေးရှိသူအဖြစ်ဝေဖန်ခံရသူအကြမ်းဖက်စစ်ကောင်စီပြောခွင့်ရပုဂ္ဂိုလ်ဇော်မင်းထွန်းသည်နေပြည်တော်ပြည်မနာတွင်ဖျားတီထားထီတင်ခဲ့ပြီးဝန်တန်းများမလာမနေရဖိအားပေးချိန်ချောက်ထားခဲ့ကြောင်းသိရှိရပါတယ်။ထီတော်တင်မိစေတီအနီးတွင်မွေးမြူရေးဆိုင်ရာတက္ကသိုလ်နှင့်စိုက်ပျိုးရေးတက္ကသိုလ်တို့တရှိသဖြင့်ရင်ဌာနများမှဝန်ထမ်းများအားလုံးဇော်မင်းထွန်း၏အလူတို့လုံးဝမဖြစ်မနေလာရောက်ကြရန်ဆင့်ခေါ်ကြောင်းထီတော်တင်ပွဲမလာရောက်လျင်ဝန်ထမ်းစီမင်းစည်းကမ်းများနှင့်အရေးယူမည်ဟုခြေချောက်ခဲ့ကြောင်းသိရှိရပါသည်။အကြံဖတ်စစ်ကောင်စီ၏သတင်းစာရှင်းလင်းပွဲများဆက်သွယ်မေးမြန်းချက်များတွေ့ဆုံမေးမြန်းမှုများကိုစစ်တပ်ကိုစားအမြဲလိုလိုလိန်ညာဝါဒဖြန့်ဖြေးဆိုနေသောဇော်မင်းထွန်းသည်စစ်အာဏာသိမ်းလက်ထက်တွင်စစ်တပ်စိတ်ဓာတ်စစ်ဆင်ရေးနှင့်ပြည်သူဆက်ဆံရေးညွှန်ကြားမှုယုံညွန်ကြားရေးမှုပြန်ကြားရေးဒုဝန်ကြီးအဖြစ်တာဝန်ထမ်းဆောင်နေသူဖြစ်ပြီးရင်းဤပြောဆိုမှုများသည့်ရိုင်းဆိုင်ပြီးမြေပြင်အခြေအနေအမှန်တရားများကိုလိမ့်လည်လေ့ရှိ၍အများစုကဇော်လိမ်မဲလုံးဟုနာမည်ပြောင်ပေး၍ခေါ်ဆိုကြခြင်းလည်းဖြစ်ပါသည်။အွန်လိုင်းဈေးဆိုင်များမှတ်ပုံတင်ရန်နှင့်နိုင်ငံရေးအကြောင်းမပြောကြရန်စစ်ကောင်စီကန့်တက်လိုက်တဲ့သတင်းနဲ့တင်ဆက်ပေးခြင်းပါသည်။အွန်လိုင်းမှဈေးရောက်သူအားလုံးမပုံတင်ရန်နှင့်ဈေးရောက်ရာတွင်နိုင်ငံရေးအကြောင်းမပြောကြရန်စစ်ကောင်စီ၏စီးပွားကူးတန်းဝန်ကြီးဌာနကယမန်နေ့ဇူလိုင်21ရက်တွင်အမိန့်ကြေညာချက်ထုတ်ပြန်လိုက်တာပါ။အွန်လိုင်းစနစ်ဖြင့်ဈေးရောင်းခြင်းကိုအရေးကြီးဝန်ဆောင်မှုလုပ်ငန်းအဖြစ်သတ်မှတ်ကြောင်းနှင့်ကုန်ပစ္စည်းနှင့်ဝန်ဆောင်မှုများကိုအွန်လိုင်းစနစ်ဖြင့်ရောင်းချသူမည်သူမဆို။ကုန်သွယ်ရေးဦးစီးဌာနတွင်မှတ်ပုံတင်ရမည်ဟုကြေညာချက်ကဆိုပါတယ်။နောက်6လအတွင်းမှတ်ပုံမတင်ဘဲရောင်းချပါက1600လမှ3နှစ်အထိချမှတ်နိုင်ပြီးငွေရန်ကျပ်5သိန်းချမှတ်နိုင်သည့်အရေးကြီးကုန်စီနှင့်ဝန်ဆောင်မှုဥပဒေပုံမှန်5ဖြင့်အရေးယူမည်ဟုလည်းဖော်ပြထားပါသည်။အွန်လိုင်းအသုံးပြုဈေးရောင်းကြမည့်ကုမ္ပဏီအဖွဲ့အစည်းများအနေဖြင့်တာဝန်ခံ၏ဓာတ်ပုံမှတ်ပုံတင်မိတူရက်ကွက်ထောက်ခံစာရောင်းချမည့်ပစ္စည်းအမခန့်ချက်နှင့်တင်သွင်းသောနိုင်ငံထောက်ထားဖြင့်မှတ်ပုံတင်လက်မှတ်လျှောက်ထားရမည်ဖြစ်ကြောင်းမှတ်ပုံတင်ခြင်းဆိုင်ရာအမိန့်တွင်တွေ့ရပါသည်။စစ်ကောင်စီ၏ကုန်သွယ်ရေးဦးစီးဌာနကအချက်လက်များနှင့်မြေပြင်စစ်ဆေးပြီးနက်နက်နှစ်တက်တန်းရှိမှတ်ပုံတင်လက်မှတ်ထုတ်ပေးမည်ဖြစ်ပြီးကရောင်းချရာတွင်ကုန်ပစ္စည်းများနှင့်ပတ်သက်သည့်သတင်းချက်လက်အရေးသွေးနှင့်အမခန့်ချက်ပေးကတာဝန်ယူမှုတာဝန်ခံမှုရှိစွာရောင်းချရန်ထိုအမိန့်ကြေညာချက်တွင်တွေ့ရပါသည်ထို့ပြင်အွန်လိုင်းစနစ်ဖြင့်ရောင်းချခြင်းလုပ်ငန်းမှတဆင့်နိုင်ငံရေးကိုရည်ရွယ်၍တော်၎င်းအများပြည်သူ၏တည်ငြိမ်အေးချမ်းရေးနှင့်လုံခြုံရေးကိုပြပြစေရန်ရည်ရွယ်၍တော်၎င်းလှုပ်ဆောင်မှုဟောပြောမှုစီယုံမှုအပေးမှုနဲ့ဆန္ဒဖော်ထုတ်မှုများပြုလုပ်ခြင်းကိုရှောင်ကြဉ်ရမည်ဟုလည်းကန့်သက်ချက်ထည့်သွင်းထားပါတယ်။ကိုဗစ်နှင့်စစ်အာဏာသိမ်းမှုကြောင့်အယောင်ဝယ်များတုံ့ဆိုင်နေခြင်းမဖြစ်မနေမှတ်ပုံတင်ရမည်အခြေအနေကြောင့်ကုန်ကြမ်းစည်းပုံများလာကအကျိုးအမြတ်များထိခိုက်လာမည်ကိုစိုးရိမ်ကြောင်းအွန်လိုင်းရှော့ပင်လုပ်ငန်းလုပ်ကိုင်သူများကပြောပါတယ်။အွန်လိုင်းဈေးရောင်းချမှုကိုစီးပွားဖြစ်လုပ်ကိုင်သူများရှိသလိုကျောင်းသားလူငယ်များအလုပ်ကိုင်တီတကြမဖြစ်သေးသူများကတပိုင်တနိုင်လုပ်ကိုင်ကြရာမဖြစ်မနေမပုံတင်ရမည်ဖြစ်၍လောက်ရကန်ရခန့်နိုင်ကြောင်းရန်ကုန်မြို့မှအမည်မဖော်လိုသည့်အွန်လိုင်းရှော့ပင်လုပ်ကိုင်သူတဦးကပြောပါတယ်ကလေးတွေကြောင်းတက်ရင်းနဲ့လှုပ်ကြတယ်တနိုင်တပိုင်းလေးလှုပ်တဲ့သူလေးတွေရှိတယ်အဲ့ဒီအတွက်လူငယ်လေးတွေအတွက်အခက်ခဲတော့ရှိတယ်အွန်လိုင်းရှော့ဆိုပေမဲ့ deliver လုပ်တာလည်းရှိတယ်အကုန်လုံးကဆက်နွယ်နေကြတာဆိုတော့လုတ်ကင်တဲ့အခါအခက်ခဲရှိသွားမှာပေါ့လို့သူကဆိုပါတယ်ရောင်းချသူများမှတ်ပုံတင်ရမည်ဖြစ်၍တာဝန်ယူမှုတာဝန်ခံမှုရှိနိုင်တယ်လို့ဝယ်ယူသူများဘက်မှလည်းမှန်မှန်ကန်ကန်ဝယ်ယူရလို့ကြောင်းအမှန်တကယ်မဝယ်ယူဘဲပစ္စည်းလိမ်လည်းမှယူမှုရှိခြင်းကြောင့်ထိခိုက်မှုများရှိကြောင်းသူကဆိုပါတယ်မဖြစ်မနေမှတ်ပုံတင်ရမည်ဖြစ်၍အချိန်နဲ့ငွေကြေးကုန်ကျမှုများရှိလာနိုင်တော့လဲရွေးချယ်ခွင့်မရှိဘဲမှတ်ပုံတင်လက်မှတ်လျှောက်ထားမည်ဟုနောက်ထပ်အွန်လိုင်းရှော့ပင်ဖွင့်လှစ်လုတ်ကင်သည့်အမျိုးသမီးတဦးကဆိုပါတယ်
မြန်မာနိုင်ငံတွင်ဆက်သွယ်ရေးဈေးကွက်ဖွင့်လှစ်လိုက်ပြီးနောက်မိုဘိုင်းဖုန်းအသုံးပြုသူတိုးလာသလိုအွန်လိုင်းရှော့ပင်းများလည်းတစ်နေ့တခြားခေတ်စားလာပါတယ်။စီးပွားဖြစ်လည်ပတ်လုပ်ကင်သည့်အွန်လိုင်းဈေးဝယ် application နှင့် website များရှိသလို Facebook ပေါ်တွင် page များဖွင့်ကာတပိုင်းတနိုင်ရောင်းချသူများလည်းရှိနေပါတယ်။ COVID ကပ်ရောဂါကာလအတွင်းရုပ်ရှင်တရုပ်ဆောင်နှင့်အဆိုတော်များလည်း Facebook page မှဈေးရောင်းချသူများဖြစ်လာပါတယ်။အရက်သားအစိုးရကိုဖျက်ချကာစစ်တပ်အာဏာသိမ်းပြီးနောက်ဆက်သွယ်ရေးအင်တာနက်နှင့်ဖုန်းလိုင်းများမကြာခဏဖြတ်တောက်ခံရလေရှိသလိုအင်တာနက်အသုံးပြုမှုကိုစစ်ကောင်စီကအကြီးကျယ်ကန့်သတ်လျက်ရှိပါတယ်။အဆုံးထိနားဆင်ပေးကြတဲ့မိဘပြည်သူအားလုံးကိုအထူးကျေးဇူးတင်ရှိပါတယ်။ထူးခြားတဲ့သတင်းဆောင်ပါတွေကိုအမြဲတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ channel လေးကို subscribe မလုပ်ရသေးရင်လည်း subscribe လုပ်သွားပေးတောင်းဆိုပါရစေ။